who is the president of the Russian Federation. It's people of Russia who are deciding during the election. ရုရှားသမ္မတဗလာဒီမာပူတင်အာဏာဆက်မမြဲနိုင်လို့အမေရိကန်သမ္မတဂျိုးဘိုက်တန်ရဲ့မှတ်ချက်စကားတွေဟာထိတ်လန့်စရာကောင်းပြီးပုဂ္ဂိုလ်ရေးအရာဆော့ကားတာဖြစ်တယ်လို့ခရင်မလင်သမ္မတနန်းတော်မှပြောခွင့်ရသူဒီမီထရီပက်စကော့ကမတ်လ28ရက်မှာတုံ့ပြန်ခဲ့တာပါ။ပိုလန်နိုင်ငံဝါဆောမြို့မှာဘိုင်ဒန်ရဲ့မိကုံးအပြီးမှာအင်ဗျူတော်ကအမေရိကန်သမ္မတဟာရုရှားမှာအစိုးရအပြောင်းအလဲကိုလိုလားနေတာမဟုတ်ကြောင်းပူတင်အပေါ်သူ့ရဲ့အိမ်နီးချင်းသို့မဟုတ်ဒေသတွင်းအခွင့်အာဏာကိုကျင့်သုံးပြီးခွင့်မပြုနိုင်လို့ဆိုလိုချင်တာဖြစ်ကြောင်းထပ်မံရှင်းလင်းခဲ့ရပါတယ်။ဒါဟာအင်မတန်ကြောက်စရာကောင်းပါတယ်။ပထမဆုံးအခြေပုဂ္ဂိုလ်ရေးအရာဆော့ကားတာပါပဲလို့ပက်စကော့ကမတ်လ28ရက် PBS News Hour Media နဲ့တွေ့ဆုံမင်းညာခန့်မှပြောကြားခဲ့တာပါ။ဘိုင်ဒန်ရဲ့မာရင်ပြောကြားမှုဟာအမေရိကန်ပြည်ထောင်စုအတွင်းစစ်အေးတိုက်ပွဲခံစားချက်ပဲ့တင်ထက်စေခဲ့ပြီးအမေရိကန်ဟာရုရှားအစိုးရအပြောင်းအလဲလိုလားနေတာမဟုတ်လို့အင်ဖြူတော်ရှင်းလင်းချက်ကိုတချို့ကတန်တရားဝင်နေခဲ့ကြပါတယ်။ဂျာမနီနဲ့ပြင်သစ်အပါအဝင်အမေရိကန်ရဲ့ဥရောပမဟာမိတ်တွေကလည်းဘိုင်ဒန်ရဲ့မှတ်ချက်စကားကိုလက်မခံနိုင်ဖြစ်ခဲ့ကြောင်းကုလသမဂ္ဂထွေထွေအတွင်းမှုချုပ်အန်တိုနီရိုဂူတာရက်စ်ကသူ့ရဲ့မှတ်ချက်တွေကိုခြေပရှင်းလင်းဖို့တောင်းဆိုခဲ့ကြောင်းရုရှားအပေါ်စပုတ်နစ်သတင်းဌာနကရှင်းတာဖော်ပြပါတယ်။ဒါပေမဲ့လည်းဘိုက်ဒန်ဟာသူ့ရဲ့မတ်ချက်စကားတွေကိုနောက်မဆုတ်မယုတ်သိမ့်မဲမတ်လ28ရက်မှာထပ်မံပြောကြားချက်တွေမှာတဦးချင်းဒေါသကိုပြသပြီးမူဝါဒအပြောင်းလဲထုတ်ဖော်လိုတာမဟုတ်ဆိုပြီးတော့ဆော်ဒကတက်ခဲ့တာပါပူတင်နဲ့တွေ့ဆုံနိုင်ခြင်းနဲ့ပတ်သက်ပြီးတော့ဘိုက်ဒန်ကဒါကတော့သူပြောချင်တဲ့အကြောင်းအရာပေါ်မှာမူတည်ပါတယ်လို့ပြောကြားခဲ့ပါတယ်